နိုင်ငံတော်အာဏာကိုလွတ်တော်ကပိုင်တယ်လွတ်တော်မှာထိုင်မဲ့အမတ်ရဲ့၄ပုံတစ်ပုံကို၄ပုံ၃ပုံကိုလူလူကရွေး၄ပုံတစ်ပုံကိုလူတစ်ယောက်ကခံထားတယ်အဲ့တော့ဒီလွတ်တော်ရဲ့၄ပုံတစ်ပုံသောအာဏာတနည်းအားဖြင့်နိုင်ငံတော်ရဲ့ဥပဒေပြုအာဏာရဲ့၄ပုံတစ်ပုံကဘယ်သူလက်ထဲရောက်နေသလဲဆိုတော့ကာကွယ်ရေးဦးစီးချုပ်ဆိုတဲ့လူတစ်ယောက်ရဲ့လက်ထဲရောက်နေတယ်ရှင်းရှင်းလေးပုံမှန်109 141 161အဲ့ဒီ၃ခုမှာဖတ်အဲ့ဒီအတိုင်းပဲအတိအကျနိုင်ငံတော်အာဏာရဲ့၄ပုံတစ်ပုံကိုကာကွယ်ရေးဦးစီးချုပ်လို့ခေါ်တဲ့တပ်မတော်အကြီးအကဲတယောက်တည်းကိုအပ်ထားတယ်စဉ်းစားကြည့်ကျွန်တော်တို့မှာလူတန်း60ရှိတယ်ဒါအကြမ်းပြောတာတကယ်တော့ကျော်တယ်65လလောက်ရှိတယ်လွတ်တော်မှာလူ664ယောက်ရှိတယ်အမတ်ကအရသာ498ယောက်900ထားလိုက်တန်း60ကို900နဲ့ဆိုင်တသိန်းထွက်တယ်တသိန်းနဲ့2000ထွက်တယ်ကျွန်တော်တို့အရသာတသိန်း2000ရှိမှအမတ်တယောက်ရတယ်တပ်မတော်သား9သိန်းရှိတယ်အမတ်က166ရှိတယ်စကြည့်လိုက်3000နဲ့200တယောက်ထွက်တယ်ကျွန်တော်တို့အရသာတသိန်း2000မှာအမတ်တယောက်ရတဲ့အချိန်မှာသူတို့ကလူ3000ကိုအမတ်တယောက်နှုန်းနဲ့လွတ်တော်ယူစီထားတယ်အဲ့တော့နိုင်ငံတော်ရဲ့ဥပဒေပြုအာဏာ၄ပုံတစ်ပုံကာဝေးဥစုကိုပေးထားတယ်ကျွန်တော်တို့ကို၄ပုံ၃ပုံပဲပေးတယ်၄ပုံ၃ပုံကြီးတောင်ရလို့ပြောမနေနဲ့ဘာအလုံးမလုပ်လို့မရဘူးကျွန်တော်နောက်ဆက်ပြော